ဒီ game ထဲကနေ Binance နဲ့ငွေထုတ်ပြပါဆိုပြီးတော့မိထားတဲ့မိတ်ဆွေတွေအတွက်ဒီနေ့ဗီဒီယိုဖိုင်ထဲမှာတော့ကျွန်တော်ဒီBinance နဲ့မိတ်ဆွေတို့ကိုကျွန်တော်ပတ်စံထုတ်ပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ဗီဒီယိုဖိုင်တွေမှာကြတော့ကျွန်တော်ကဒီ game ထဲကနေပေးရနဲ့ကျွန်တော်ထုတ်ပြခဲ့ပုံတာပေါ့နော်ဒီမှာကျွန်တော်ထုတ်ပြခဲ့ပူးတာကြတော့ပြောရမယ်ဆိုရင်၄ကြိမ်လောက်ရှိတော့ပြီပေါ့နော်ဒီနေရာမှာကျွန်တော်ဒီမှာ 0.9 တစ်ကြိမ်$3တစ်ကြိမ်32တစ်ကြိမ်ပြီးရင်20တစ်ကြိမ်ပေါ့နော်အခုတစ်ခါမှာကြတော့ကျွန်တော်ပေးရနဲ့ကျွန်တော်မထုတ်တော့ပါဘူးBinance နဲ့ထုတ်ပြပါဆိုပြီးတော့မိထားတဲ့မိတ်ဆွေတွေအတွက်ကနေပြပိုင်းထဲမှာကျွန်တော် Binance နဲ့ပြန်လေးပြီးတော့ထုတ်ပြပြီးတော့မှာပေါ့နော်အခုချိန်မှာလည်းကျွန်တော်နောက်ထပ်$16ဆက်ပြီးတော့ထုတ်ရအောင်မှာပေါ့နော်ဒါဆိုတော့ကျွန်တော်တို့ဒီဟာလေးကိုမထုတ်ပြခင်မှာပထမဆုံးအနေနဲ့မိတ်ဆွေတို့ကဒီဗီဒီယိုဖိုင်ကိုခုမှမြင်ရအောင်ပေါ့နော်မြင်ရပြီးတော့ဒီပြီးခဲ့တဲ့ကျွန်တော်ဒီ account ဖွင့်နည်းနဲ့ဒီ application တောင်းရမယ့်နေရာကိုမတည်သေးဘူးဆိုလို့ရှိရင်ပေါ့နော်အခုမိတ်ဆွေတို့ကြည့်နေတဲ့ဗီဒီယိုဖိုင်ရဲ့အောက်နားလေးမှာကျွန်တော်တို့ရဲ့ channel name ဖြစ်တဲ့ဒီ TNG channel ဆိုတဲ့နေရာကိုတစ်ချက်လောက်ထောက်လိုက်ထောက်ပြီးတော့ပြီဆိုတော့ဒီဗီဒီယိုဆိုတဲ့နေရာကိုတစ်ချက်လောက်လာပြီးတော့ကျွန်တော်ဒီနေရာမှာဒီလိုမျိုးအပေါ်ဆွဲပြီးတင်ပေးလိုက်ပေါ့နော်ဒီအပေါ်ဆွဲပြီးတင်ပေးလိုက်မယ်ဆိုလို့ရှိရင်ဒီနားလေးမှာသူ့ရဲ့ logo လေးနဲ့ပေါ့နော်ဒီအောက်နားလေးမှာရှိပါတယ်ခဏလေးနော်ကျွန်တော်ပြပြပါမယ်ဒီမှာပေါ့နော်ဒီလွန်ခဲ့တဲ့3ပတ်တုန်းကပေါ့နော်ကန်ဆန်းခဲချစ်ပြီးဝေရှာလို့ရတဲ့ application ဆိုပြီးတော့ဒီဟာလေးပေါ့နော်ဒီမှာသူ့ရဲ့ဟိုပါပေါ့နော်thumbnail တွေကဒီပုံစံလေးနဲ့ပေါ့နော်ဒါလေးကိုမိတ်ဆွေတို့ဒါလေးကိုတစ်ချက်လောက်အရင်ဆုံးကြည့်လိုက်ပေါ့နော်ဒါမှမဟုတ်ရှင်လည်းဒီဟာလေးကိုအခုမိတ်ဆွေတို့ကြည့်နေတဲ့ဗီဒီယိုဖိုင်ရဲ့အဆုံးမှာကျွန်တော်ချပေးထားမယ်အဲ့ဒီဗီဒီယိုဖိုင်ရဲ့အဆုံးမှာလည်းကိုယ်နဲ့နှိပ်ကြည့်လို့ရပါတယ်နော်ဟုတ်ပါပြီကျွန်တော်တို့ပြီးပြီဆိုလို့ရှိရင်ဒီ application ရဲ့ link ကိုရချင်တယ်ဆိုရင်တော့ဒီ video file ရဲ့ comment ပေါ့နော်တစ်ချက်လောက်နှိပ်လိုက်ဒါဆိုရင်အပေါ်ဆုံးမှာဒီလိုမျိုး software တောင်းရ link ဆိုပြီးတော့အပြရောင်းလေးနဲ့ဒီလိုမျိုးလေးပုံနေမှာပေါ့နော်ဒီနေရာမှာကျွန်တော်တို့ကဒီဟောပေါ့နော်ဒီ Telegram channel နဲ့ Telegram group ကိုလည်းတွားပြီး join ထားလိုက်ပြီပါနော်ဟောပါပြီဒါဆိုလို့ရှိရင်တော့အခုမှကျွန်တော်ကြည့်နေ video file အောက်မှာလည်းကျွန်တော် link လေးချပေးထားပါမယ်နော်ဒါဆိုရင်တော့ကျွန်တော်တို့ကအခုဆိုရင်အဲ့ဒီ application ကိုတစ်ချက်လောက်တွားပြီးတော့ဒီ application နဲ့ကျွန်တော်တို့ပဲစံထုတ်ပါမယ်ဒီ application နဲ့ကျွန်တော်အခုတစ်ခါမှာ Binance နဲ့ထုတ်မှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အခုဒီထဲကိုအရင်ဆုံးလာလိုက်ပေါ့နော်ဒီမှာပေါ့နော်ကျွန်တော်တို့ဒီ logo ပုံစံလေးကိုတစ်ချက်လောက်တွားလိုက်ပါပြီးပြီဆိုရင်တော့ဒီနေရာမှာ withdraw ဆိုပြီးရှိပါတယ်အဲ့ withdraw ကိုတစ်ချက်လောက်နှိပ်ပေးလိုက်ပြီးပြီဆိုရင်တော့ကျွန်တော်တို့ခဏလေးစောင့်ပြရပါတော့ဒါဆိုရင်တော့ဒီမျက်နှာပြင်ရောက်လာပြီဆိုရင်ကျွန်တော်တို့ကခါတိုင်းကျွန်တော်ပေးရနေပေါ့နော်အခုတစ်ခါမှာကျွန်တော်တို့က Binance နဲ့ထုတ်မယ်ဆိုတော့Binance နဲ့ထုတ်မယ်ဆိုရင်တော့တရက်နှစ်ရက်တော့စောင့်ရတာပေါ့နော်ကျွန်တော်တို့ပေးရနေဆိုလို့ရှိရင်တော့ချက်ချင်းရောက်ပါတယ်ဒါပေမဲ့ကျွန်တော်တို့နှစ်ခါနာရတယ်ဗျပေးရနဲ့ထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ထုတ်တဲ့အခါမှာလည်းကျွန်တော်တို့က900ခိုင်နှုန်းအခွန်ဆောင်ရတာပေါ့နော်ပြီးတော့တဲ့ခါကျတော့ကိုယ့်ရဲ့ပေးရထဲရောက်သွားပြီဆိုတဲ့အချိန်မှာလည်းကျွန်တော်တို့က Binance ထဲမှာပဲပြန်လွှဲရတာဖြစ်တဲ့အတွက်ကြောင့်Binance ထဲပြန်လွှဲတဲ့အခါမှာလည်းကျွန်တော်နောက်ထပ် $2 တော့ကျွန်တော်ထပ်ပြီးပေးရတာပေါ့နော်2% ပေါ့နော်ထပ်ပြီးပေးရအောင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်နှစ်ခါနာရတာပေါ့နော်ဟုတ်ပြီဒါဆိုဒီတစ်ခါမှာတော့ကျွန်တော် Binance နဲ့ထုတ်ပြပေးပါမယ် Binance နဲ့ထုတ်မယ်ဆိုတော့ဒီ Binance ကိုထောက်လိုက်ပေါ့နော်ပြီးပြီဆိုရင်ဒီအောက်မှာရှိတဲ့ confirm ကိုတစ်ချက်လောက်နှိပ်ပေးလိုက်ပြီးရင်တော့ကျွန်တော်ဒီနေရာမှာကိုယ့်ရဲ့ Binance ID ကိုဒီနေရာမှာလာပြီးချပေးရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့ရဲ့ပေါ့နော်ဒီ Binance account ထဲကိုတစ်ချက်လောက်တွားပါမယ်Binance ထဲကိုကျွန်တော်တို့ဝင်လိုက်တဲ့အခါမှာတော့ကျွန်တော်တို့ဒီနေရာမှာကိုယ့်ရဲ့ Binance ID ကိုဘယ်မှာတော့ယူရမှာလဲဆိုတော့ကျွန်တော်ဒီအပေါ်ဆုံးမှာရှိတဲ့ logo ပုံစံပေါ့နော်အဲ့ဟာလေးကိုတစ်ချက်လောက်တွားလိုက်ပြီးပြီဆိုရင်ကျွန်တော်တို့ရဲ့ဒီကိုယ့်နာမည်ရဲ့အပေါ်နားလေးမှာ ID ဆိုပြီးရှိပါတယ်အဲ့ဒီဟာကိုတစ်ချက်လောက်နှိပ်လိုက်ပေါ့နော်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးလေး copy ဆိုပြီးပေါ်လာမှာနော်အဲ့လိုမျိုးပြီးတော့ပြီဆိုရင်တော့တစ်ချက်လောက်ထွက်လိုက်ပြီးပြီဆိုရင်ကျွန်တော်တို့ကဇောနာကနေရာကိုပြန်တွားလိုက်ပါတွားပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီထဲကိုကျောင်းသားကကျွန်တော် copy ယူလာတဲ့ဟာကိုပေါ့နော် copy ယူလာတဲ့ဟာကိုတစ်ချက်လောက်ကြာလေးဖြည့်ပြီးတော့ picture လိုက်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ Binance ID လေးကြာသွားပြီပေါ့နော်ကြာတော့ပြီဆိုလို့ရှိရင်ကျွန်တော်တစ်ချက်တော့ပြန်စစ်ကြည့်လိုက်ပေါ့နော်ဒါမှန်ပေါ့နော် okay မှန်တော့ပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာအခုကိုထုံးမဲ့အမောင့်ကိုဒီနေရာမှာတစ်ချက်လောက်ရိုက်ထည့်ပေးလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ16တရမ16တရမ301ဆိုပြီးကျွန်တော်ရက်ရှင်းထည့်လိုက်မှာပေါ့နော်ပြီးတော့ပြီဆိုလို့ရှိရင်တော့ဒီမှာပေါ့နော်အနည်းဆုံးကျွန်တော်တို့ 0.3 ကနေစပြီးထုတ်လို့ရပါပေါ့နော် 0.3 ရှိပြီဆိုရင်စပြီးထုတ်လို့ရပါပြီဒီနေရာမှာပြောရအောင်နော်ဒီနေရာမှာ 0.3 ဆိုရင်စပြီးထုတ်လို့ရပြီနော်ဒါကျွန်တော်ထက်မှာတော့16တောင်ရှိရဆိုတော့တန်းထုတ်လို့ရပါပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ confirm ကိုတစ်ချက်လောက်နှိပ်ပေးလိုက်ပါမယ်ပြီးပြီဆိုလို့ရှိရင်တော့ဒီနေရာမှာရောက်လာပြီဆိုရင်ဒီကျွန်တော်တို့ဒီ confirm ကိုတစ်ချက်လောက်ထပ်ပြီးနှိပ်ပေးပါပြီးရင်တော့ခဏလေးစောင့်ပေးလိုက်ပေါ့နော်ဒီမျက်နှာပြင်မှာတော့ကျွန်တော်တို့ကိုသူက verify လုပ်ခိုင်းတာပေါ့နော်ဒီ verify လုပ်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ကိုယ့်ရဲ့မျက်နှာကိုscan လုပ်ပေးရမှာပါဒီမျက်နှာ scan လုပ်တဲ့အခါမှာကျွန်တော်တို့ဒီပထမဆုံးတစ်ကြိမ်မှာကျွန်တော်တို့ scan လုပ်တဲ့အခါမှာသူကကျွန်တော်တို့ကိုပေါ့နော်ကိုယ့်ရဲ့မျက်နှာကိုသူတို့တတ်မှတ်ထားတဲ့ပေါင်ထဲမှာတေချာစွာချိန်ရမှာပဲနောက်ထပ်တစ်ကြိမ်ကကျတော့ကျွန်တော်တို့ရဲ့မျက်နှာနဲ့ဖုန်းကင်မရာနဲ့ကိုသူကနီးကပ်စွာလာခိုင်းမှာပေါ့နော်ဒါဆိုရင်ကျွန်တော် verify ကိုနှိပ်ပေးလိုက်ပြီးပြီဆိုလို့ရှိရင်ဒီမျက်နှာပြင်မှာတော့သူကမောင်မဲနေမှာနော်သူကဒီနေရာမှာပေါ့နော်ပုံရိုက်ခွင့်မပေးထားပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ I am ready ကိုနှိပ်လိုက်
ပြီးတော့ပြီဆိုရင်တော့သူနီနီကက်ကက်လေးတွားပါမယ်ကင်မရာကိုတေချာကြည့်ပါ Okay ဒါဆိုရင်ကျွန်တော်တို့ခဏလေးစောင့်ပေးလိုက်သူ uploading ဆိုပြီးတော့ပေါ်နေမယ် 3D fit scan ဆိုတော့အဲ့ကောင်တစ်ချက်လောက်ကျွန်တော်တို့ဒါခဏလေးစောင့်ပေးရမှာပေါ့နော်ဒီမှာပြီးတော့ပြီဆိုရင်တော့ verification process ဆိုပြီးပေါ်လာမယ်အဲဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်ဒီမှာ$16ကျွန်တော်ထုတ်တာ okay တော့ပေါ့နော်သူရေးပြပေးထားတာကြတော့ဒီမှာ3ရက်ပေါ့သူရေးထားတာပေါ့နော်3ရက်စောင့်ရမယ်လို့သူပြောထားတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီဟောပေါ့နော်ဒီဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်နော်ဒီချက်ချေခတ်ကိုနှိပ်လိုက်ပေါ့နော်โอเคနှိပ်ပြီးတော့ပြီဆိုလို့ရှိရင်စောနာကနေရာကိုကျွန်တော်တစ်ချက်လောက်သွားကြည့်ပါမယ်ဒီမှာပိုက်ဆံတော့မရှိတော့ဘူးဒါဆိုရင်ကျွန်တော်တို့ C transaction ကိုတစ်ချက်လောက်ဝင်လိုက်ပါမယ်ပြီးပြီဆိုရင်ဒီမှာအခုကျွန်တော်တို့ထုတ်ထားတဲ့ဟာဒီ$16ပေါ့နော်ဒီမှာကျွန်တော်တို့ထုတ်တာက25ရက်10လ2024ပေါ့နော်ညနေပိုင်း9နာရီ10မိနစ်မှာပေါ့နော်ကျွန်တော်ထုတ်လိုက်တယ်ချက်ချင်းတော့မရဘူးပေါ့နော်သူကဇောနာကသူပြောတယ်လို့ပေါ့နော်သူက3ရက်စောင့်ရမယ်လို့ပြောထားတာပဲဒီနေရာမှာတော့သူ1ရက်ကနေ2ရက်တော့အဲ့လိုမျိုးတော့ရေးထားတာပေါ့နော်ဟုတ်ပြီကျွန်တော်တို့အခုထုတ်ထားတဲ့$16ဒီကျွန်တော်မြန်မာငွေနဲ့တွက်မယ်ဆိုလို့ရှိရင်ဘယ်လောက်ထိတွားမှာလဲဆိုတော့ကျွန်တော်ဒီမှာတစ်ချက်တွက်ပြပေးပါမယ်ဒီမှာ$16ကို$1ကို$4,500နဲ့ပဲကျွန်တော်တွက်မယ်ဆိုရင်$9,200ပေါ့နော်တကယ်လို့ကိုက4,000နဲ့မှ300လောက်ဆိုလို့ရှိရင်$6,800လောက်တော့ကျမှာပေါ့နော်တလောက်ကျပါတယ်ဒါကတော့မြန်မာငွေအနေနဲ့ပြန်တွက်ပြပေးထားတာပါဒါဆိုရင်ကျွန်တော်တို့ခဏလောက် Binance တက်ကိုတစ်ချက်လောက်သွားကြည့်ပါမယ်နော် Binance တက်ကိုတစ်ချက်လောက်သွားပါမယ်ချက်ချင်းကြီးတော့ခဏလေးနော်ဟုတ်ပါလေနော်ဒီမှာချက်ချင်းမဝင်ဘူးနော်အခုမရောက်သေးပါဘူးနော်အခုလက်ရှိလဲကျွန်တော်ဒီလောက်ပဲရှိနေတယ်ပေါ့နော်game ထဲကိုပြန်ဝင်ကြည့်လိုက်တဲ့အခါမှာလည်းအခုချိန်ထိတော့သူကဝင်နေအောင်မှာမဟုတ်ဘူးပေါ့နော်သူပြောထားသလိုကျွန်တော်တို့အနည်းဆုံးဘယ်နှစ်ရက်3ရက်ပေါ့နော်3ရက်စောင့်ရမယ်ဆိုတော့လေနော်ဒါကြောင့်မို့ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်ဒီပတ်စံဝင်လာတဲ့အခါကျမှကျွန်တော်ပြန်လည်ပြီးတော့ဆက်ပေးပါမယ်အဲ့ဒါမှကျွန်တော်တို့ Binance နဲ့ထုတ်မယ်ဆိုလို့ရှိရင်အချိန်ဘယ်လောက်ကြာမယ်ဆိုတာကိုကျွန်တော်ပြန်လည်ပြီးတော့မိတ်ဆွေတို့ကိုဒါပြပေးတော့မှာပေါ့နော်ဒါကြောင့်မို့ကျွန်တော်အခုဗီဒီယိုဖိုင်ကိုဒီတလောက်နဲ့ရက်ပြီးတော့ကျွန်တော်နောက်ထပ်ရှေ့မှာကျွန်တော်ဆက်ပြီးတော့ဒီပတ်စံဝင်လာတဲ့ဟာကိုပြန်ဆက်ပေးပါမယ်โอเคဒါဆိုလို့ရှိရင်တော့အခုဆိုရင်တော့ကျွန်တော်တို့ထုတ်ထားတဲ့ပတ်စံဒီကျွန်တော်တို့ Binance ထဲကိုအောင်မြင်စွာရောက်ရှိသွားပြီပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့ထုတ်ထားတာက25ရက်10လ2024ညနေပိုင်း9နာရီပေါ့နော်9နာရီ10မိနစ်မှာပေါ့ကျွန်တော်တို့ထုတ်ထားပါတယ်အခုဆိုရင်ဒီမှာကျွန်တော်တို့ရဲ့ဖုန်းပါတန်းမှာပေါ့နော်ဒီမှာအခုဆိုရင် Gmail ထဲမှာလည်းဝင်လာပြီပေါ့နော်ဒီမှာအပေါ်ဆုံးမှာရက်ဆွဲလေးတစ်ချက်လောက်ကြည့်ကြည့်လိုက်ပါဒီမှာအောက်တိုဘာ29ရက်ပါနော်ညနေ9နာရီမှတ်တင်းပေါ့နော်9နာရီမှတ်တင်းမှာဝင်လာတာပေါ့နော်ပြောရမယ်ဆိုလို့ရှိရင်တော့ဒါ2ရက်ပေါ့နော်2ရက်တောင်တိတ်မပြည့်ပေါ့နော်2ရက်ပေါ့နော်2ရက်ထားလိုက်ပါကျွန်တော်တို့သူတို့ပြောထားတယ်လို့ပေါ့1ရက်ကနေ2ရက်အထိစောင့်ရတယ်ဆိုတဲ့ဟာပေါ့နော်တကယ်2ရက်တိတိကိုကျွန်တော်တို့ရဲ့အကောင့်ထဲရောက်လာပြီပေါ့နော်ဒါအပိုင်းနဲ့ထဲမှာပိုက်ဆံဝင်လာပြီဆိုတဲ့အကြောင်းဒါ Gmail ထဲကနေလာတာပေါ့နော်နောက်ထပ်တစ်ခုကျတော့ဒီမှာဒီအောက်ကဟာနော်ဒီမှာ Binance Pay ဒါလေးပေါ့နော်ဒီမှာဒီ Binance Pay ဆိုတဲ့ဟာဆိုလို့ရှိရင်ဒီမှာသူရေးထားတယ်ပေါ့နော်you have received a payment of 16.01 USDC ဆိုပြီးတော့သူရေးထားတာပေါ့နော်ကျွန်တော်$16ထုတ်ထားတာပါ$16ကျွန်တော်တို့ရဲ့အကောင့်ထဲကိုရောက်လာပြီပေါ့နော်ဒီမှာဒါဆိုရင်ကျွန်တော်တို့အကောင့်ထဲမှာအကုန်လုံးဒါ16ဒသမဒီမှာဒီယူရေးပြပေးထားတာလဲ16ဒသမ3.1ပေါ့နော်ဒီမှာကျွန်တော်ထုတ်ထားတာလဲ16ဒသမ3.1ပါဟုတ်ပြီဒါဆိုရင်အခုတစ်ချိန်မှာကျွန်တော်တို့ကကိုယ့်ရဲ့ Binance ထဲကိုတစ်ချက်လောက်သွားကြည့်ပါမယ်ကိုယ့်ရဲ့ Binance အကောင့်ထဲကိုတစ်ချက်လောက်ဝင်လိုက်ပါမယ်နော် Binance ထဲကိုတွားမယ်ပြီးရင်ကျွန်တော်တို့ဘယ်ကိုတွားကြည့်ရမှာလဲဆိုတော့ဒီမှာဒီအပေါ်ဆုံးမှာပေါ့နော်ဒီစာအိတ်ပုံစံလေးနဲ့ပေါ့နော်အဲ့ noti လေးကိုတစ်ချက်လောက်သွားပါမယ်ဒီမှာအခုဆိုရင်ဒီမှာလဲကျွန်တော်200ကျော်တော့ရပါတော့ပြီးရအဲ့စာအိတ်ထဲကိုတစ်ချက်လောက်ဝင်လိုက်ပါပြီးတော့ပြီဆိုလို့ရှိရင်ဒီနေရာမှာဒီမှာဘယ်နားမှာလဲဆိုတော့ကအခုမှဝင်လာတဲ့ဟာပေါ့နော်ဒီထဲမှာရှိမှာပေါ့နော်ဒီ transition ထဲကိုတစ်ချက်လောက်သွားပါမယ် transition ထဲကိုသွားမယ်ဒီမှာပေါ့နော်ဒီမှာ Binance Pay ပေါ့နော်ဒီမှာ you have received payment ဒီမှာပေါ့နော်$16.3.1ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဘာမှထပ်ပြီးတော့နှုတ်ထားတာမျိုးမရှိပေါ့နော်တခုရှိတာကကျွန်တော်တို့ဒါ USDT တခါတည်းမှဖြစ်တာပဲပေါ့နော်ဒါပေမဲ့ USDC နဲ့ USDT နဲ့ကြတော့တန်ဖိုးချင်းကဘယ်လောက်မှမကွာပါဘူးနော်ဒါဆိုရင်အခုကျွန်တော်ဒီပိုင်းထဲမှာထုတ်ထားတာလဲ2ရက်တိတိပေါ့နော်ဟုတ်ပြီကျွန်တော်ဒီ USDC ရဲ့တန်ဖိုးကိုကျွန်တော်တစ်ချက်ကြည့်ပြပေးပါနော်ဒီမှာအခုဆိုရင် USDC ဒီမှာတစ်ချက်ကြည့်ကြည့်ပါနော်အခုဒီကျွန်တော်ရဲ့ account ထဲမှာရောက်လာတာကြလဲ USDC ပေါ့နော်ဒီမှာဒီနေရာမှာကျွန်တော်စုစုပေါင်းအရင်တော့ရှိထားတဲ့ဟာနဲ့အခုဝင်လာတဲ့ဟာနဲ့$16မှာကျွန်တော်တို့ဒီ USDT နဲ့ပြန်တွက်မယ်ဆိုလို့ရှိရင်ဘယ်လောက်ရှိလဲဆိုတော့ဒီအောက်ကိုတစ်ချက်ကြည့်ကြည့်လိုက်နော်ဒီမှာ$16.4.1ပေါ့နော်ဒီမှာပေါ့နော်တန်ဖိုးချင်းကအတူတူပဲပြောရမှာပေါ့နော်နည်းနည်းလေးပဲကွာတယ်နော်ကျွန်တော်တို့ကတကယ်လို့ကိုကပေးရတဲ့ထုတ်တယ်ဆိုလို့ရှိရင်ပေးရထုတ်တဲ့အခါမှာ
ကို့မှာဒီအခွန်ဆောင်ရတာ900ခိုင်နှုန်းပေးရသေးတယ်နောက်ပြီးကြတော့ကျွန်တော်အဲ့ဒီဘေးရထဲကနေပိုင်းတဲ့ထဲမှာပြန်လွှဲတဲ့ခါမှာလည်းထပ်ပြီးတော့နှုတ်ခံရအောင်မှာပေါ့နော်အများကြီးကျွန်တော်တို့ခံရတာပေါ့နော်ဒီလိုမျိုးဘိုင်းနဲ့ထုတ်မယ်ဆိုလို့ရှိရင်တော့အကုန်လုံးကျွန်တော်တို့ရဲ့ဘိုင်းနဲ့အကောင့်တွေကိုတန်းရောက်လာမှာပဲဖြစ်ပါတယ်ဒီကြံတဲ့ဒီ USDC ကနေမှ USDT ကိုပြန်ပြောင်းတဲ့နီးလန်းလေးတွေကိုတော့ကျွန်တော်နောက်ဗီဒီယိုဖိုင်တွေမှာတီးတန့်ထပ်ပြီးလုပ်ပေးပါမယ်တကယ်လို့မဆိုလို့တီးချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ comment မှာတစ်ချက်လောက်ဝင်မှပြပါနော်တခြား exchange ကနေမှ USDT ကိုပြောင်းတဲ့နီးကိုပါမယ်ဆိုလို့တီးချင်တယ်ဆိုရင် comment မှာတစ်ချက်လောက်မှတ်ပေးထားပါဟောပြီနော်ခဏဗီဒီယိုဖိုင်လေးကတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်ဒီ game တွေမှာတကယ်ရတာပြီးတော့ကြောင့်ဒီ game တွေကိုကစားချင်တဲ့မိတ်ဆွေတွေအတွက်အခုဗီဒီယိုဖိုင်ရဲ့ comment မှာကျွန်တော် link လေးချပေးထားပါမယ်ဗီဒီယိုဖိုင်ရဲ့အဆုံးမှာလည်းဒီ game ရဲ့အကောင့်ဖွင့်နည်းတွေကစားနည်းတွေကိုကျွန်တော် link လေးချပေးထားပါမယ်လို့လည်းခုနကနေ့ကြည့်လို့ရပါပြီခင်ဗျာအဆုံးလေးလိုက်ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်